Cámara es bueno. Y sabemos que bebió ahora, ¿no? José. Nada, pena ya guay, ¿eh? Mi abuela, ¿eh? Really? Sana ne de mi ma pi ma. Samuel Ah, ri. ya de no fashion. Ah, fa xin le. Human digestive system. Just 25. 25. Hobby. Lo que tipo, ¿no? Ahora. Also. Ahora divide, ¿no? Llamado es el fast powder, el lemon, inside your mouth, there are four different kinds of teeth. I don't know that him, Tuama, Lee Music, no? Lee Music. Bio. Oh, somewhere we're taking my lane, then we could do that. I'm here. Somebody wake up, I will be deep my lane. Oh, betting P my lady. Now then, I will only be. ตัวมาก็4မျိုးခွဲထားတယ် incisor ရယ် canine ရယ် premolar ရယ် molar ရယ် incisor ရှေ့တัวเนาะကနိုင်အဆွေ premolar ကျတော့အန်တัวပဲပြော molar ကတော့အန်ဆုံးရမယ်เนาะကနိုင်ရှေ့တัวဟော sorry incisor ရှေ့တัวကနိုင်အဆွေ premolar and dua and molar and so အောက်မှာပုံလေးတွေပြတာနော်အဲတခုချင်းပြန်ကြည့်မယ် incisor အားချိစဲ shape နော်တွားသွားပုံမျိုးရှိတယ်ဘယ်လဲ sharp edge ခြုံတက်တဲ့ edge down နေရှိတယ် they are used for biting off small pieces of food စားတွေကိုကိုက်ဖြတ်ဖို့ so that you can take your foot into your mouth ပါဇက်ထဲကိုအစာကိုဖြတ်ပြီးတော့ထည့်နော်မပမုံးတလုံးလုံးမကုန်းဆိုရင်ကြိုက်တဲ့အချိန်မှာ incisor အဓိကတော့နော်ရှေ့သွားအဓိကတော့ပြီးတော့ကနိုင်အစွဲအမိုးပွိုင်းတက်တဲ့ incisor incisor နဲ့ရှင်ပို့ပြီးတော့ပွိုင်းတက်ခြွန်နေတယ် humans they are used in the same way as incisor ငါတို့လူတွေမှာတော့ incisor တွေလိုပဲရှေ့မှာစားမဲ့ပစ္စည်းကိုဖြတ်တဲ့အချိန်မှာ incisor နဲ့ကနိုင်ကပေါင်းပြီးအလုပ်လုပ်တယ်နော်ကိုဘာတော့ကိုပြန်ကြည့်နော်တွားတယ် incisor ရှေ့မှာဘယ်နှချောင်းရှိလဲ၄ချောင်း incisor incisor ၄ချောင်းပေါ့ဒီလားရှေ့တဲ့ထဲမှာ incisor ၄ချောင်းရှိတယ်ဒီနေ့ကနိုင်2ချောင်းလာတယ်၄ချောင်းဆိုတာဒီရှေ့တဲ့တယ်နော်ဒီရှေ့တဲ့ incisor ဒီမှာကနိုင်2ချောင်းလာတယ်နော်ဟဲ့လားနော်ကနိုင်ဒီမှာနောက်မှာ premolar ဖြစ်သွားတယ်နော်တော်တော့အဲ့လိုပုံလေးပဲထိုးထားတာလေးမပါလို့နော်ပြီးရပရီမိုလာတော့ကတော့ပြန်မလို့ဆိုတော့အန်သွားပေါ့ဒီအစွဲနောက်ကအချောင်းအန်သွားတယ်နော်၄ချောင်း၃ချောင်းရှိတယ်အဲ့ဒါ Remolars have broad surface with ridge on them broad surface မျက်နှာပြင်ကပြပြားကြီးဖြစ်သွားတယ်နော်ကျဲကျဲကြီးဖြစ်သွားတော့ဒီရှေ့က incisor နဲ့ကနိုင်လိုမျိုးချွန်ချွန်ထက်ထက်မဟုတ်တော့ဘူးနည်းနည်းမျက်နှာပြင်ကအပေါ်မှာပြပြားကြီးဖြစ်သွားတယ်နော် with ridge on them အပေါ်မှာ ridge ဆိုတာ ridge ဆိုဘယ်လိုပြောရမလဲအထစ်လေးတွေရှိတာခေါ့နော် they are used for crushing and grinding of food when chew ဝါတဲ့အချိန်မှာအခုဒီအစားအစာကို crush ဆိုတာခြေခွဲခြေဖို့နော် grinding ဆိုတာကြိတ်တာခြေဖို့ကြိတ်ဖို့အတွက်တုံးတယ်နော်ပြီးရင် molars molars ကတော့အန်ဆုံးအန်ဆုံးနော်အန်ဆုံးက light premolars အန်ဆုံးနေရတော့ဒီဘာလို့လဲ premolar ဆိုတော့အန်သွားနေတဲ့သိမကွာဘူး but some light is a bit bigger နည်းနည်းပိုကြီးတယ်ဒီရွယ်မှာတော့တချို့လည်းအန်ဆုံးပေါက်မယ်တချို့လည်းမပေါက်သေးဘူးနော်အဲလို they are also used for crushing function ကတော့တူတူပဲ crushing and grinding of food
crushing ချိန်မယ် grinding ချိန်မယ်ရမယ်အောက်မှာပုံပြတာလေနော်ပုံလေးဆွဲတတ်စရာမလိုမြင်ဖို့ရနော်ပြန်ကြည့်မယ်နော် The mouth is first about the elementary canal ငါတို့ဦးလန်းချောင်းရဲ့ပထမဆုံးအပိုင်းဟာဗစက် inside your mouth အဲ့ထဲမှာ there are four different kinds of teeth တွားလေးမျိုးရှိတယ် incisor canine premolars and molars incisor ရှေ့တွား canine အဆွဲ premolar အံတွား molars အံဆုံး incisor ပုံပြထားတယ်နော်ငယ်ငယ်တုန်းကတွားတွေထဲမှာအရင်ဆုံးကျိုးရဲ့အကြောင်းပေါ့နော် incisor စာချီစဲ shape လွှာသွားပုံရှိတယ်ဝယ် sharp edge ချွန်ထက်တဲ့တောင်ကြီးရှိတယ် they are used for biting off small pieces of food so that you can take food into your mouth ဗစက်ထဲကိုအစာအကြီးပြင်းနေတဲ့အချိန်မျိုးမှာအဲရှေ့သွားနဲ့ကိုက်ဖြတ်ပြီးတော့မှထည့်တယ်။ကိုပါရကိုသတိထားကြည့်နော်။ဘာမှမတော်ဘူးကိုက်ကြည့်တည်ပဲ။ canines canines ကအဆွဲလူတွေမှာတော့အဲ့ဒီအဆွဲဟာရှေ့သွားနဲ့အလုံးလုံးပုံချင်းတူတယ်။နော် humans they are using same way as the incisors ရှေ့သွားရင်းနဲ့တူတူပဲနော်။ကိုခွေးရင်းနဲ့တော့မတူဘူး။ခွေးရည်ကတော့ဒီနေရာအဆွဲကပိုအလုံးလုံးတော့ကိုက်တဲ့နေရာမှာမှတုံးတယ်။ဘူကတော့လိုက်မကန်ဘူးလို့ကြည့်နော်။ premolars premolar ဆိုတာအံသွား have broad surface with ridge on them မနေ့ပြန်ပြားတယ်เนาะအပေါ်မှာအထည်လေးတွေရှိမယ် they are used for crushing and grinding of food when we you chew မင်းတို့ဝါးတဲ့အချိန်ချိုးဆိုတာဝါးတာဝါးတဲ့အချိန်မှာ crushing ကြိတ်ချိမယ် grinding ကြိတ်တာပေါ့เนาะဟောချိတယ်အဲ့လိုမျိုးလုပ်တဲ့နေရာမှာသုံးတယ် molars ကတော့ premolar လို့ပဲဒါပေမဲ့လည်းပိုကြီးတယ် fashion ကတော့တူတူပဲညာเนาะThe mouth is the first part of the elementary canal. Inside your mouth, there are four different kinds of teeth. Incisors, canines, premolar, and molars. Incisors are teeth that shape with a sharp edge. They are used for biting or pulling on the mouth. Canines are more pointed than incisors in humans. They are used in the same way as incisors. Premolars have broad surface where they are used for crushing and grinding food when you chew. Molars are like premolars but sometimes a bit bigger. They are also used for crushing and grinding food. The mouth is the part of the canal. Inside your mouth, there are four different kinds of teeth. Inside the canine, spring molar, and molars. Inside the Jesus shape with a sharp edge. They are used for biting off small pieces of food so that you can take food into your mouth. Canines are more pointed than incisors in humans. They are used in the same way as incisors. We wanna have broad surfaces with the teeth, and then they are used for crunching and grinding food. Canines are like we wanna back sometimes a bit bigger. They are also used for crunching and grinding food. ဘာလဲလဲဆောင်းပွဲဖြစ်တာကဲမိုင်မဖွင့်ပါရအောင်ဘလို့ပြေကြမလဲ။ဆောင်းပွဲဖြစ်ရင်ပြောပါရအခုတင်နေရပြန်လာမရှိပါဘူး။ဖြစ်ရင်တော့ဖွင့်ရမှာနော်။ဆရာဖုန်းမနေ့9နိုင်တော့မြင်မလားဆရာဖုန်းလို့မရအောင်။ဘာလို့လောက်ကြ။ဒါမဲ့ question number 1ကနိုင်မစ်ဒေါက်တာကနိုင်ရအဆွဲရတော့နော်ခွေးတော့ဆွဲဟိုခွေးပါကြည့်အောင်ရောက်လာကြားလာတဲ့တွေဟုတ်ရှေ့ဘူးပိုင်ဘူးခွေးကရက်နေလို့တန်တဲ့လူကြီးကလည်းမှောင်မဲရတော့တရားပြပါမရမှမသိပါကြောင်ဘူးဝင်နေတာတန်တဲ့လူမရဘူးနော်ဟုတ်ပြီခွေးတော့ကနိုင်အဆွဲပေါ့ဘာတို့တော့ use ကြာကနိုင်တီဖို့ခွေးရာဤအစွဲကိုမအတွက်တုံးလဲဘာလဲပြန်ရင်အော့ဖ်ဖို့နော်အေးသူလည်းတားကောင်ကိုဖမ်းဖို့ပေါ့နော်တားကောင်ကိုဖမ်းဖို့နော်တိုက်တာရေးပါကနိုင်လူတွေနဲ့တော့မတူဘူးနော်သူကတားကောင်ဖမ်းတဲ့နေရာမှာတုံးမယ်နော်ကေလင်ပရေးဆိုပြီးဖြေတယ်ဖြေရတော့နော်တားကောင်ကိုဖမ်းဖို့အာဒီမှာအဖြေပို့ပေးမယ်နော်ကဲမဲဆင်ဆာနံပါတ်2
Explain how the shape of incisor helps them to carry out their function. Incisor ရဲ့ ပုံစံက function လုပ်ဖို့အတွက်ဘာကူညီပေးလဲတဲ့ ဟမ်အဲ့ချွင်းထက်တဲ့အဆုံးရှိအေးဒီအဲ့တိုင်းပြန်ရေးလိုက်ပေါ့ချွင်းထက်တဲ့အဆွဲရှိရတဲ့အတွက်ကြောင့်မလို့အစားအစာတွေကိုဖြတ်တဲ့နေရာမှာအသုံးဝင်တယ်เนาะဒီအဲ့လိုပဲမိုလာဆဲအဲ့လိုပဲမိုလာဆဲပြားပြီးတော့ ไปมาเช็คกูไปเนาะไปมาปุ๊ดอะไรกูไปเนาะ Ini gimana? Question number 1, 2, 3 may go and appear you by Barney put how we are goonie. Maybe lah. How is it?
ပြင်ဆက်တယ်နော်အစားချောက်ပဲတုတ်ဘာတို့ချောင်းရဲ့တိဆောက်ပုံဆွဲချပါနော်တိဆောက်ပုံမိမပြထားတယ်တိဆောက်ပုံပါနော် The diagram shows what an incisor dot look like if it is cut in half အဲ့တော့ဒီရှေ့သွားပါနော်ရှေ့သွားကိုထချမ်းချမ်းလိုက်ပြီးကြည့်ရင်ဒီလိုပုံမျိုးတွေ့မယ် The diagram also show the gum and the jaw bone တဖုံးလဲပါတယ် jaw bone ဆိုလဲမေးရိုးလဲပါဒါဟဲ့နဲ့ jaw bone by strong fibers တွားတရဒီမေးရိုးထဲမှာ strong fibers တွေ ਨੇ ကုတ်တာလေနော် fiber အမြင်နေနဲ့ကုတ်တာနော်မိမကြည့်မယ်ပုံနော်ပုံကငါတို့ပါးစပ်မှာကြည့်လိုက်ရင်တွားအောင်မြင်နေရတဲ့အပိုင်းကို crown လို့ခေါ်တယ်အောက်မှာမြုပ်နေတဲ့အပိုင်းကို root ပေါ့အမြင့်ပေါ့တွားရဲ့အမြင့်ပေါ့နော်အပေါ် crown ကတော့တွားရဲ့အဖြူပိုင်းနေရာကိုပြောတာနော်ဒါလေးပဲထိုးခိုင်းထိုးတဲ့ရပဲเนาะ crown root ပွားအဖြူပိုင်းနေရာအပေါ်မှာမြင်နေရတဲ့သဖုံးအပေါ်အပိုင်းကို crown သဖုံးပေါက်ကအောက်ကပိုင်းကို root အဲအပေါ်ဆုံးကစကြည့်မယ်တစ်ကျွေးလွာပေါ့ element ကျွေးလွာเนาะနောက်သွားလေးဖြူအောင်လုပ်တဲ့အလွာเนาะ very hard covering containing calcium အလွန်မာတဲ့အကာပဲ containing calcium calcium နေဖွဲ့စည်းထားတယ်အလုံးမာတဲ့ဘိုင်အဲ့ဒီဘိုင်ကအရေးကြီးရပါတော့အဲ့ဒီဘိုင်ပျက်စီးဘိုင်သွားပို့စားမယ်နော် animal ပျက်စီးရင်သွားပို့စားမယ်သွားပို့စားရဆိုတဲ့အိဗေကဒီ animal ပျက်စီးသွားပြီးတော့ဒန်တိုင်းကိုနေလို့မြင်နေရတာပဲနော်ဒန်တိုင်းနော်ကျွေလွှာရဲ့အောက်ကလွှာနော်သွားပေါ့ဒါတော့တကယ်သွားစစ်နော်အလီယာ containing living cells not as hard as animal တက်ရှိဆဲစေရှိတယ်ဒါကြောင့်မလို့အဲ့ဒီနေရာဆိုရင်တို့နာပြီနာပြီနော်တက်ရှိဆဲစေရှိတယ်အနာကြောရှိပြီအဲ့လိုမျိုးဆိုနာလိမ့်မယ်နော်ဒါကြောင့်ဒီနေရာကိုရောက်သွားပူဆိုင်ဆိုင်နေပေါ့ animal ပျက်စီးသွားပြီးတော့အဲ့ဒီနေရာကိုရောက်လာပြီဆိုတို့အစာစားလိုက်ရင်နာတယ်လို့ဖြစ်လာတယ်မသွားတဲ့အထဲမှာရှိတယ်ဒီနေရာကိုရောက်လာတော့နော် living cell စေရှိအောင် not as hard as animal အပေါ်ကကျွေလွာတော့လေမမာဘူးရမလားနော်pap cavity pap cavity ကတော့အပြော့ဆုံးလွာဒီမှာ blood vessels တွေ nerve တွေရှိတယ်ညာမလို့အပေါ်က animal ဆိုတော့အမှားဆုံးလွာပျက်စီးရတယ်ဒန်တိုင်းစီကိုရောက်တာနဲ့အောက်မှာရှိတဲ့ nerve တွေ blood vessel တွေနဲ့နီးဝါးပြီးဖြစ်တဲ့အတွက်ကြောင့်တို့ကအာရုံခံပြီးပေါ့ပြောရရင် nerve ကအာရုံခံပြီးဒါကြောင့်မလို့တစ်ခုခုစားလိုက်နာတယ်အစာညံ့ရင်ကိုက်တယ်သွားကိုက်တယ်သွားနာတယ်ဆိုပြီးဖြစ်လာတာအပေါ်က animal ကပျက်စီးပြီးတော့ဒန်တိုင်းနဲ့ pap cavity ကိုရောက်လာလို့နော်ညာမလို့ gum level ကတော့တဖုံးပေါ့ပြီးတော့အဲ့ဒီတွားတွေကိုမြဲမြံစွာကုတ်ထားတာ fiber အမြင်နေနော် have the whole dental and jaw bone jaw bone ထဲမှာတွားကိုကုတ်ထားပြီးတယ်အောက်မှာ level jaw bone အဝအဆုံးကတော့ blood supply တူတယ်တွားစီကိုလာတယ် blood supply အဲကြောင့်တွားကိုထုတ်လိုက်တော့တွေးထွက်တယ်နော်ရမယ်နော်အဲတော့ layer အဖြစ်အဓိကပြောမယ်ဆိုရင် animal ရဲ့ dental ရဲ့ pulp cavity ရဲ့သုံးခုပေါ့ပြီးတော့မှသူ့ကိုပတ်ပတ်လည်းမှာကုတ်ထားရတာညာ gum ရှိမယ် fiber ရှိမယ် jaw bone ရှိတယ်ညမအောင်ဆုံးအပ plus supply တူတယ် dot ရမယ်နော်အဲကြည့်မယ်နော်ပုံမှာဘောမှာပုံမှာမြင်နေရတဲ့အပိုင်းအဖြူအောင်ပိုင်းလေးကို crown လို့ခေါ်ပြီးတော့တဖုံးအောင်မှာနေမြုံနေပိုင်းကို root အမြင်သွားရအမြင်ဘောကတော့ crown အဖြူအောင်ပိုင်းနော် animal ကျွေလွား very hard covering အရင်မာတယ် containing calcium ရှိတယ် dentine ဒါကကျွေလွားအောက်မှာရှိတယ် dentine ဆိုတာသွားလွားနော်အလီယာကွန်တိနင်းလေးဖြစ်စက် not a has as animal animal မမာဘူးနော်လေးဖြစ်စက်စီရှိတယ်ပြီးတော့သူကမှာ pap cavity ရအပြော့လွှာလေးရှိတယ်အပြော့ဆုံးသုံးခုနဲ့ရှိရင်အပြော့ဆုံးနော်ပြောဖတ်နေတဲ့လွှာရှိတယ်ကွန်တိနင်း blood vessels နဲ့အဲ့ဒီမှာသွေးကြောတွေအာရုံကြောတွေတွားနေဒါက animal ဟာအကုန်လုံးအုပ်ထားပြီးတာနော်ပြီးတော့မှာတဖုံးက gum fibers ကဒီတွားတွေကိုဟိုရိုင်းဒီရိုင်းမဖြစ်အောင်ထိန်းထားတဲ့အမြင်လေးတွေနော် apps ဟိုးစတုတ်တဲ့ jaw bone ပြောအောင်မှာ jaw bone ဝါမီကို blood supply တူတဲ့တုတ်ပြမနော်နောက်ောက်ပါမယ် the structure of a tooth ကဆောက်မယ်
那个，အဲ့ဒီဒီပဲတည်ုံပဲစာလေးပြန်ကြည့်တယ်နော်ရမလို့ဖြေမယ်ကင်မရာဖွင့်လို့ရတယ်ပြန်တော့ဖွင့်မယ်နော်ဘာမွဲဖြေမယ်55မိနစ်မေးပုံနော်အခုကတော့2နာရီ40မှာစဖြေမယ်ပေါ့နောက်တော့5မိနစ်ပေါ့နော်2နာရီ40မှာစဖြေမယ်2နာရီ40ဆိုရင်3နာရီ25ဟုတ်လားမှာပြီးမယ်3နာရီစိတ်မှာပြီးမယ်ရမလို့3နာရီစိတ်ပြီးရတယ်3နာရီခွဲဆိုရင်ဓာတ်ပုံရိုက်ပြီး Viber မှာကိုပို့ရမယ်နော်3နာရီအစိတ်နဲ့3နာရီခွဲကြားမှာရမလို့ဒီမှာ2နာရီ40မှာစဖြေမယ်အနိုင်40ဆိုတော့3နိုင်ဆိုမိနစ်20 3နိုင်20ဆိုမိနစ်40ဖြစ်သွားပြီ3နိုင်အစိတ်ဆို55မိနစ်နော်2နိုင်40မှာစပြီမှာနော်3နိုင်အစိတ်မှာပြီးမယ်အစိတ်ကနေနိုင်ဝက်ကြားထဲမှာဓာတ်ပုံရိုက်ပြီး Viber နဲ့အကုန်ပို့ပါမယ်နော်အဲ့နာမရောက်မှလာရဲလို့ဆိုမချစ်ဘူးနော်အဲ့နာလေး၄မိနစ်လိုတယ်နော်။နာနာ40လောက်မှာပုံပေးမယ်။ဘာမှလိပ်ဖြည့်စရာမရှိဘူးနော်။ကင်မရာဖွင့်လို့ရရကင်မရာဖွင့်ရသလောက်ဖြည့်လွယ်လွယ်လေးတွေပဲ။စိတ်ဘူးပဲမရတာ။ဒီတဲ့လူကလာအကုန်မဲ့လား၈ယောက်ပဲလားဟလားရှိသေးလားဟမ်ရှိသေးလားလူကြမ်းနေတယ်၁၀ယောက်ရှိရတယ်၁၀ယောက်ရှိရအောင်၂ယောက်ပြတ်တာပေါ့ဘယ်၂ယောက်လဲအောင်ခန့်ကျော်ရဲ့ငင်းငင်းပြေဆုံးအောင်ခန့်ကျော်ဟလားဟုတ်အောင်ခန့်ကျော်ရဲ့ငင်းချင်ပြေဆုံးလားဟလားစားလိုက်တော့မယ်နော်အကျဖိုင်ပို့ပြီးလို့မရဘူးအဲ့မှာပို့ဒီတိုင်းပဲကြည့်လိုက်ရောနော်ဟုတ်ကဲ့ရှင်ဘယ်ကောမရှင်းပြောနော်မရှင်းကြရင်ဖြစ်ပါတော့လေလေးတွေနော်
နံပါတ်တေချာသားစာလုံးပေါင်းမှအမှတ်မပေးဘူးနော်是啊。哟。是啊，Number three 啊，阿公用 Ora C B E 比啊。好的。
ဒါအဲ့နာမည်ဒီပဲရေးပြီးအောင်ပဲမဆရာ Name. ဝမ်းပြီးပြီမလားဟုတ်စမ်းမင်းဘာဝမ်းပြီးပြီလားပြီစရာနံပါတ်5ကဝါရူထေဝေလီဘတာမှာတမဟုတ်ကိုလီဘတာရောက်မှာနောက်ခုနroot hair cell ရဲ့ပုံကိုဆွဲပြီး label တက်ပြရပါပြီနော် root ပုံမဟုတ်ဘူးနော် root hair cell ရဲ့ပုံ
ရနမစဲဆဘယ်လေးတစ်ချက်ပြောလိုက်ရအောင်
นั้นนั่นไม่อีกที่ฉันขนาดนี้เปล่าฉันไม่กลัวเป็นนักเขียนเลยไม่ก็อาเชคูไปเนาะ
Yeah. No matter the baby, rather.
ဟုတ်ဆရာ八月嘞？过些个，那送回来。好的。那包边说不要么啦？边说路要。แต่ไม่ย่าอะไรหรอกเจอแกไม่ย่าอะไรไม่เจอหรอกเนี่ยบาเลิกจริงหรอเลยอ้าวไม่ย่าอะไรหรอกเจอแกไล่บ่เนี่ยจังแกบ่เนาะดาเว้ยสิอ่ะเว้ยพี่มาเปลี่ยนพี่ก็ซาวเปลี่ยนพี่ก็จี้บ่เนาะเปียวว่าเบทที่มาปวดมาเสียอาการบายบายเอาเดี๋ยวจะปวดอะไรพี่จ๊ะยาเลยปวดอะไรยาเลยเสียเปลี่ยนถั่วเลยอ่ะเสียยาดิ
全部打对了。家来不太喏，这边没穿的，我们记得。我明天就穿呀，老师。好了，好了，老师。毕竟穿的一样的。嗯。你们家的也讲了。拜拜，老师。Baby,